Entiendo. ကျွန်မတို့ကတော့တောင်းတနေညီမတို့မယားချင်းပေါ့ပေါ့ပြီးတော့တတရနှစ်အကုန်လုံးထားလို့တတ်နေရှင်ညီမတို့ဒီပေါ့အစီကြီးအောင်ဖြစ်နေတဲ့အချိန်မှာညီမအနောက်မှာလဲကြွားရတော့ကြောင့်ညီမအနောက်မှာနေနေရပေါ့အဲ့လိုမျိုးသူတို့ရက်ခတ်ပေးနေတဲ့အချိန်မှာအပြီးတော့သူတို့ဖြစ်ပြီးဖြစ်ပြီးခဲတွေနဲ့အဲ့လိုမျိုးညီမမြင်လိုက်တယ်မြင်လိုက်တော့ညီမအဲ့မှာရှေ့လူအဲ့ထဲမှာရှေ့လူတောဆွဲတော့ပြီးညီမပ
တန်းနေတယ်ညီမတို့စိတ်သက်စစ်စင်လို့တာပေါ့တပိတ်တွေကိုချိုးတာအဲ့လိုမျိုးတွေရှိရပြီးတော့အဲ့လိုကားတွေပါဆိုလဲဖြက်စီးတာပါညာအဲ့လိုမျိုးရှိဟိုနာကူကားတွေအားစားဖြက်စီးခဲရတယ်အမှန်မှဆိုသူတို့အဲ့လိုမျိုးမလုပ်သင့်ဘူးပေါ့အဲ့ဒီဟာတွေရှိတယ်ပြီးတော့ကြောင်းနဲ့ရောက်သွားတဲ့ခါမှာမီဒီယာတွေကိုအဝင်မခံတော့မဲ့လုံးဝပိတ်လိုက်ပြီးတော့မီဒီယာဆိုလဲအแทမှကြတဲ့မီဒီယာဆိုလဲရိုက်နှက်တယ်ပြီးတော့ကြောင်းသားတွေကြောင်းသူတွေကိုတော့အယမ်းမလုပ်ဘူးအယမ်းမလုပ်ဘူးဆိုတော့သူတို့စိတ်သက်စစ်စင်ရေးပဲလုပ်တယ်စိတ်သက်စစ်စင်ညီမတို့မမှတ်ရရင်ပိုးစိုးပတ်ဆက်တွေပြောတယ်ပေါ့နော်အမှန်မှဆိုမထွက်သင့်တဲ့စကားတွေပါထွက်တယ်ပိုးစိုးပတ်ဆက်ပေါ့အဲ့လိုပြောတယ်ပြီးတော့ယောက်ျားလေးဆိုညီမတို့ငုတ်ခိုင်းတာညီမတို့ခေါင်းထောင်တာနဲ့ရိုက်အဲ့ချိန်မှာညီမဒီဘက်ကိုလှမ်းကြည့်လိုက်တဲ့အချိန်မှာယောက်ျားလေးတွေကိုဒီဘက်ဟိုပေါ့ဟိုနှစ်တန်းတန်းထားတယ်ရဲနှစ်တန်းတန်းမျိုးအလဲရနေပြီးတော့ဖျက်လျှောက်ခိုင်းပြီးတော့တောက်လျှောက်ရိုက်တာအဲ့ရဲတောက်လျှောက်ကရိုက်တယ်ပြီးတော့မှကားပေါ်မှာတင်တယ်ကားပေါ်မှာလည်းလူတွေအများကြီးကိုအဲ့လိုပိုးစိုးပတ်သက်တွေဟိုဟိုသူတို့ပြန်ပြောပြတာပေါ့ဟိုမနေ့ကရုံးထုတ်တော့အဲ့ဟိုရုံးထုတ်ပထမနောက်ကားနှစ်စီးပြောင်းတယ်ညီမတို့ပထမကြီးမှာကားကြီးမှာဒုတိယတစ်ခေါက်မှာယောက်ျားလေးနဲ့စီးရတော့သူတို့ပြန်ပြောပြတာပေါ့ဟိုကြက်ညံ့ညောင်ချိုးရည်တန်နေနဲ့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာလည်းအဲ့လိုမျိုးစူဆောင်းပါညာအဲ့လိုမျိုးလှုပ်တော့မင်းတို့ဟောက်နေမင်းတို့ခေါင်းမထောင်နေပါညာအဲ့လိုမျိုးပို့တော့ပတ်သက်တီးလှုပ်တယ်ပေါ့ပြီးတော့သူတို့တာယာဝတီထောင်ညီမတို့ပို့လိုက်တယ်ဘာမှလည်းမမြင်ရအောင်ထောင်ထဲရောက်မှထောင်ဆိုတာသိတယ်အဲ့တော့ကြောင်ထောင်ထဲရောက်တော့ကြတော့ဒီတိုင်းထွက်လာတယ်ပြီးတော့ညီမတို့ main ကလေးတွေကိုဘယ်လိုလုပ်လဲဆိုတော့ဟိုအရန်အကြမ်းဖက်တာမဟုတ်ပဲဒီလို main ကလေးကိုလက်ထိတ်မခတ်အောင်လို့ညီမကြောက်ဘူးလေသူတို့အိတ်ဂွင်းနေနဲ့လက်ထိတ်ကတ်အရန်တင်းကျက်နေညီမတို့ဖြီးပေးပါဆိုမျိုးဟိုဖြီးပေးခြင်းတို့မဖြီးပေးခြင်းတို့လုပ်လဲကားပေါ်မှာစိတ်တက်စစ်စီအနေနဲ့ဆဲတာဆိုတာပို့စိုးပတ်သက်ပြောတာရှိတယ်စကြောရေးဝင်နေတဲ့ချိန်မှာညီမတို့ကမင်းကထောင်းဝင်စားဆိုပြီးတော့လာပို့သွားရှိအဲ့ဟာတွေကမနေ့ရက်တည်းကပို့ထားတာလို့ကြားတယ်အဲ့ဒါကိုဒီနေ့မှလာပို့တယ်အဲ့တော့ညီမတို့ကမေးတယ်ညီမတို့မဖြေခင်ညီမတို့အရင်မေးမယ်ညီမတို့ထောင်းဝင်စားလာပို့သွားတယ်ဘယ်သူလာပို့သွားတာလဲပြီးတော့ညီမတို့အမေတွေမနေ့ကညီမရုံထုတ်တဲ့ချိန်မှာအမေအတန်ကြားလိုက်တယ်ညီမတို့အမေတွေလာနေရလို့ကြားရတယ်ဘာကိစ္စနဲ့မဝင်ခိုင်းတာလဲညီမတို့အရင်မေးလိုက်တော့ညီမတို့ပြန်လွတ်မှာပါဆိုပြီးတော့အဲ့စကြောရေးဝင်နေတဲ့ချိန်ကျမှပြောတယ်အဲ့လိုပဲလိုက်တော့ညီမအမေညီမအမှန်တိုင်းပြောရင်မထိုးပေးချင်ဘူး။ဒါညီမတို့ကမတရားမှုကိုလုပ်နေရမှာမဟုတ်ဘူး။ညီမတို့ပညာရေးအတွက်ပဲတောက်ဆိုနေတယ်။ဒါပေမဲ့ညီမအမေရှိရယ်ညီမအမေကိုညီမပြန်ကြည့်ရမယ်။သူပြန်ကြည့်ရမယ်ဆိုတာဟိုတောက်လျှောက်လဲဒီလိုမျိုးကြီးလဲမိဘကြီးလဲပြန်မှန်းနေပြီ။ဟိုပြီးတော့ပုံမှန်18ဆိုရယ်ညီမစိတ်ကဘာမှမဟုတ်လောက်လို့ထင်တယ်။အဲ့ကြောင့်ညီမထိုးပေးလိုက်တာ။ဟိုဒီပညာရေးဥပဒေကိုဆက်ပြီးတော့မဆန့်ကျင်ဘူးပါညာ။အဲ့လိုမျိုးညီမဖြစ်ညီမစန့်ကျင်နေပါပဲ။ညီမမကြိုက်တဲ့အတွက်ညီမစိတ်ကလည်းစန့်ကျင်နေပါ။ညီမလုံနိုင်တဲ့လောက်လုံနေပါပဲ။